အာဏာသိမ်းပြီးတဲ့နောက်ဂရင်းနီပြည်လို့အုံများလာတဲ့ကြားပြည်နယ်မှာမတ်လ10ရက်နေ့မွန်းလွယ်ပိုင်းကပြည်နယ်မြို့တော်ရိုက်ကော်ကနေ9မိုင်လောက်ဝေးတဲ့လွယ်ထွဲရွာကိုလက်နက်ကြီးကြီးကြားရောက်ပေါက်ကွဲခဲ့တာကြောင့်12နှစ်အောင်မောင်နှမ3ဦးပွေချင်းပြီးတည်ဆုံသွားခဲ့ပါတယ်။အဲ့ဒီအမြောက်ဆန်ဟာရိုက်ကော်မြို့စစ်ကောက်စီအမြောက်တပ်ကနေပြစ်တာလို့ယူဆရပြီးတည်ဆုံခဲ့တဲ့ကလေးတွေဟာ9နှစ်နဲ့10နှစ်အရွယ်ရှိတဲ့ယောက်ျားလေး2ဦးအသက်12နှစ်အရွယ်ရှိတဲ့မိန်းကလေး2ဦးဖြစ်ပါတယ်။အဲ့ဒီကလေးတွေရဲ့အသက်15နှစ်အရွယ်ရှိတဲ့အမနဲ့အဖေဖြစ်သူတို့လည်းဒဏ်ရာရသွားတယ်လို့ဒေသခံအဖွဲ့အစည်းတစ်ခုဖြစ်တဲ့ Grand Generation U အဖွဲ့တာဝန်ရှိသူကမြန်မာနှောင်းကိုပြောပါတယ်။လက်နက်ကြီးပစ်ခတ်ချိန်မှာလက်ထွဲရပဝင့်ကျင်မှာတိုက်ပွဲဖြစ်ပွားတာမျိုးမရှိသလိုတိတုကာကွယ်တပ်ဖွဲ့ PDF တွေလည်းလှုပ်ရှားတာမျိုးမရှိဘူးလို့သူကဆက်ပြောပါတယ်။လက်နက်ကြီးကြီးကြားရပဝဲခဲ့တာကြောင့်ထိခိုက်တိုက်ဆုံမှုနဲ့ပတ်သက်ပြီးပုံမှန်သိရှိနိုင်ဖို့အတွက်မိသားစုဝင်တွေအင်းကြီးချင်းတွေကိုမြန်မာနှောင်းအနေနဲ့ဆက်သွယ်မေးမြန်းဖို့ကြိုးစားနေပါတယ်။စစ်ကောင်စီတပ်ကအပြင်းထန်ထိုးစစ်ဆင်နေတဲ့ကြားပြည်နယ်မှာအရသာပြစ်မှတ်တွေလက်နက်ကြီးကြီးထိမှန်တာလေကြောင်းကနေဘုံကျက်တက်ခတ်ခံရတာတွေဟာစတိုက်ဆိုးလိုဖြစ်လာနေပါတယ်။လက်ထွေရဟာစစ်ကောင်စီကစိုးမိုးထားတဲ့နေပြည်ဖြစ်ပြီး PDF တွေကိုဖိအားပေးဖို့ရည်ရွယ်ချက်နဲ့စစ်ကောင်စီတပ်ကအခုလိုတက်ခတ်တာဖြစ်နိုင်ကြောင်း Rigor PDF ပြင်ကြားတာဝန်ရှိသူတို့ကပြောပါတယ်။ကျလို့အဲ့လိုပဲရှောက်ပြနေရတယ်ဒီဖက်ကျွန်တော်တိုက်ပွဲဖြစ်တဲ့နေရာရောမဖြစ်တဲ့နေရာရောအကုန်လုံးအဲ့လိုပဲအဲချချင်လို့ကြာဗျာစေးရုံသားဘုံကျဲချင်လည်းကျဲတာပဲစစ်ဆောင်ကောင်ကျဲချင်လည်းကျဲပဲပြစ်ချင်လည်းပြစ်တာပဲရွာတွေကပြစ်ချင်လည်းပြစ်တာမြို့တွေကပြစ်ချင်လည်းပြစ်တာပဲမီးရှို့ချင်လည်းရှို့တာပဲအဲ့ဒါပုံမှန်မှန်သားဒီမှာရိုက်ကွန်နဲ့ကတ်နေတဲ့ဒီမော့ဆုမျိုးနဲ့ကိုလည်းမတ်လ10ရက်နေ့မနက်အစောပိုင်း2နာရီလောက်အချိန်မှာစစ်လေရင်နဲ့လာရောက်ဘုံကျဲခဲ့တယ်လို့ Greeny မျိုးသားများကကွယ်ရေးတပ် KNDF ကသတင်းထုတ်ပြန်ထားပါတယ်ဘုံနဲ့ကြောင့်ဆောင်းတူလာကြီးရတင်းကခရစ်ယာန်ဖျားရှိကိုကြောင့်ထိခိုက်ပျက်စီးခဲ့ပြီးမနက်အာရုံတက်ချိန်လောက်မှာလက်နက်ကြီးတွေနဲ့ထပ်ပြီးပစ်ခဲ့တာကြောင့်ကဲဆေးသမားနှုတ်ထိခိုက်ဒဏ်ရာရခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ Rigor PDF ရဲ့ပြောဆိုချက် KNDF ရဲ့သတင်းထုတ်ပြန်ချက်နဲ့ပတ်သက်ပြီးစစ်ကောင်စီပြင်ကြားရေးဌာနကိုမေးမြန်းမှုစူးစမ်းခဲ့ပေမဲ့ဖုန်းဆက်သွယ်မရခဲ့သလိုအခုရက်ပိုင်းစစ်ကောင်စီရဲ့သတင်းထုတ်ပြန်ချက်တွေမှာလည်း Greeny Data တိုက်ခိုက်မှုတွေအကြောင်းကိုဖော်ပြထားတာမရှိပါဘူး။ဖေဖော်ဝါရီလ16ရက်နေ့ကစပြီးစစ်ကောင်စီတပ်တွေဟာတိုက်လေရင်တွေရဟဲနေအပြင်လက်နက်ကြီးတွေပါအသုံးပြုပြီးကြားပြည်နယ်အဆက်ရှမ်းပြည်နယ်တောင်ပိုင်းမိုးပြမြို့နယ်အတွင်းကိုထိုးစစ်ဆင်ခဲ့ပါတယ်။အဲဒီနောက်ဒေသခံ PDF အဖွဲ့တွေနဲ့တိုက်ပွဲတွေအပြင်းထန်ဆက်လက်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ကနမ်မခုံးနဲ့ဒီမော့ဆုမြို့နယ်တွေအထိပါစစ်ကြောင်းထိုးနေရကြောင်းနှစ်ဖက်အထိကိုက်အကြဆုံးတွေများပြားခဲ့ပါတယ်။တိကျတည်ပြနိုင်တဲ့မျိုးမရှိသေးပေမဲ့ရပောင်း20ကျော်ကြာတိုက်ပွဲတွေအတွင်းစစ်ကောင်စီဘက်က104ဦးထက်မနည်းတည်ဆုံခဲ့ပြီးဒေသခံ PDF တွေဘက်က40လောက်တည်ဆုံခဲ့တယ်လို့ဒေသခံ PDF အဖွဲ့တွေစီကနေသိရပါဗျ။စစ်ကောင်စီတပ်ဟာလက်နက်ကြီးတွေလေးနေအုံပြုပြီးနှင်းစင်ဒီပါတိုက်ခတ်နေတာကြောင့်23ရက်နေ့မှာဘုံကျဲခံခဲ့ရတဲ့နမ်မခုံးမြို့ဒေါကမီနဲ့စီလီလုံရွာမှာဒေသခံ3ဦးသေဆုံးခဲ့ပါဗျ။ဖေဖော်ဝါရီလ28ရက်နေ့မှာလည်းဒီမော့ဆိုမြို့နယ်လိုပါခိုးရွာကဆေးရုံအနောက်ကိုစစ်ကောင်စီကဘုံကျဲတိုက်ခတ်ခဲ့ပေမဲ့ထိခိုက်သေဆုံးမှုတော့မရှိခဲ့ပါဘူး။မြန်မာနောက်ကပြုစုထားတဲ့စင်းတွေရာကြားပြည်နယ်မှာစစ်ပေးဆောင်စခန်းတွေအပါအဝင်တိုက်ပွဲဖြစ်ပွားတာမရှိတဲ့နေရာတွေကိုစစ်တပ်ကလက်နက်ကြီးတွေအပါအဝင်လေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တာကြောင့်ခလင်းငယ်ရှစ်ဦးအပါအဝင်16ဦးသေဆုံးခဲ့ရပါတယ်။ပြီးခဲ့တဲ့နှစ်ဖေဖော်ဝါရီလကနေအခုလ2ရက်နေ့အထိကရင်နီဒေသမှာစစ်ကောင်စီရဲ့လက်ချက်ကြောင့်အရသာ221ဦးသေဆုံးခဲ့ပြီဖြစ်တယ်လို့တွတ်တက်သောကရင်နီပြည်သူ့အင်အားစု PKB အဖွဲ့ရဲ့ထုတ်ပြန်ချက်အရသိရပါတယ်ခင်ဗျာ။